အလုံးမင်းမင်္ဂလာပါရှင်ဒီနေ့မနက်မှာတက်ဆက်ပေးမယ့်ဇလံလေးကတော့စာရေးသူတက္ကသိုလ်တင်ပြရေးသားထားတဲ့နောက်ဆုံးတော့မိရပဲဆိုဇလံလေးရဲ့ပထမပိုင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။မန္တလေးမြို့ရေမှုရဲ့ရုံးခန်းကိုစကလပါတိုက်ပေါ်ရင်ကြီးရောလုံကြီးနဲ့လေကတော့လက်ရှိဝတ်ထားတဲ့လူရဲ့တယောက်ဝင်ရောက်လာတယ်။အရဝတ်နဲ့ရောက်လာတဲ့လူရဲ့ကအရဝတ်နဲ့ဖြစ်ပေမဲ့ယာရုငယ်သူကမိမိထက်ယာရုကြီးသူကိုအယုတ်တိပေးလေရဲ့စိန်ဝါနီဘွဲ့အကြောင်းအန်ကယ်မော်ရုလူကြီးပိုင်းတွင်အားလုံးသိပြီးသားပါနော်အေးစိန်ဝါနီဖွဲ့စည်းလိုက်တဲ့အဖွဲ့ရဲ့ရွေးချက်ကိုလည်းသိတယ်စိန်ဝါနီအဖွဲ့ကအကူအညီတောင်းခံလာရင်မဖြစ်မနေလုပ်ပေးဖို့လဲအထက်ရုံးကအမိန့်ပေးထားတယ်တီရော်မောင်မိုင်းပြောအန်ကယ်ပါကူညီရမလဲစိန်ဝါနီအဖွဲ့ရဒူဇက်လုပ်ငန်းတွေနောက်ကိုခြေရာခံလိုက်နေတယ်လို့ဒူဇက်ခိုင်းရရလဲစိန်ဝါနီအဖွဲ့လှုပ်ရှားမှုတံပြင်းလိလာနေပါတယ်ကျွန်တော်ကစိန်ဝါနီအဖွဲ့ရအတွင်းရေးမှူးတောင်းရင်ပေးအပ်ခြင်းခံရတယ်လို့ဝတ်တဲ့တွင်အရေးကြီးကိစ္စတွေရောကျွန်တော်ကပဲတင်ဆီပြီးတော့ဆောင်ရွက်ပေးရပါတယ်။အဲဒီစိန်ဝါနီရဲ့အတွင်းမှုတာဝန်ပြင်ကျွန်တော်လှုပ်လှဆရဲဥတော်ဝင်တွေလည်းပူတွဲပြီးတော့ထမ်းဆောင်ရတယ်။ဒါကြောင့်စိန်ဝါနီအဖွဲ့အရေးကြီးလုပ်ငန်းဖိုင်တွဲတွေလှုပ်ဝတ်လုပ်ငန်းတွေကိုဆောင်ရွက်ဖို့အင်အူယူဆောင်ပြီးတော့ညပိုင်းမှာလုပ်ရတာရှိပါတယ်။အဲဒီကျွန်တော်ကန်တွေတိုင်းလှုပ်ဝတ်တဲ့တွင်အချို့ဟာတစ်ဖက်စက်ကြေဘက်ကိုင်းစီကိုပေါက်ကြသွားတယ်အင်ကယ်မော။အဲ့လိုပဲစိန်ဝါနီအဖွဲ့လူကြီးတွေကလည်းထင်မြင်စကြပါတယ်အင်ကယ်မော။ဟာမားရဲ့အိမ်မှာထိုအီမွန်ရဲ့သူ့တမီးလေးလက်လက်ညိုရဲ့မားရဲ့၃ယောက်ပဲရှိကြတယ်လေထိုအီမွန်ကမားရဲ့အတော့အရင်ခေါက်ကသူ့တမီးလက်လက်ညိုကမောင်နှမတဝင်းခွဲသွေးသားအရင်တွေပဲမားအပေါ်တစ္ဆာဖောက်မတယ်လားဟုတ်ပါရဲ့အန်ကယ်မောတရင်ပေါက်ကြမှာမှာအန်ကယ်မောဘယ်နည်းမှမဖြစ်နိုင်ပါဘူးတောက်ဆိုကောင်မလေးလက်လက်ညိုရောငါအကဲခမီးတဲ့လောက်တော့အဲ့ကောင်မလေးကအသက်လည်းငယ်သေးရဲ့အနေအထားလည်းပုံစံမလာဘူးသူ့အမေထိုအီမွန်နာသမီးကိုမနိုင်လို့လွတ်ထားရမလားဒီကောင်မလေးစီကတရင်ပေါက်ကြတာဆိုရောအဲ့ဒါလည်းမဖြစ်နိုင်ပါဘူးအန်ကယ်မောလက်လက်ညောကသူ့အမေထော်ရင်မုန်းနဲ့စကားများရင်ဖြစ်ပြီးတော့အိမ်ဘွားဆင်းသွားတစ်နှစ်လောက်ရှိသွားပြီကျွန်တော်စိန်ဝါနေအဖွဲ့ဖွဲ့စီထားတာ6လပဲရှိသေးရလေဒါဆိုဘသူကြောင့်လို့မှိုင်းထင်လဲဒဇင်ပြူရဲ့လက်ချက်လို့ကျွန်တော်ထင်တယ်ဒဇင်ပြူဆိုတာတတော်မောင်ရဲ့ကွင်လွန်သွားတဲ့ခင်မောအဲ့ခင်မောရဲ့တူမရင်ခောက်ခောက်လို့ပြောတာပဲလလညုံနဲ့ညီမဝင်ခွဲကျွန်တော်နဲ့တော့ဘာမှမတော်ဘူးတဲ့ထားပါတော့တစဉ်ပြုမိဘကြီးစုံသွားလို့ရန်ကုန်ရောက်လာတယ်အာကုတ်စရာဆိုလို့တော်တော်မမတ်ရှိရဆိုတော့သူ့ယောက်ျားတူမပဲဆိုပြီးတော့တစဉ်ပြုလက်ခံလိုက်တာတော်တော်မစိတ်တဘောထားလက်ကောင်းတာအကယ်မောတိတာနဲ့ကျွန်တော်တော့ကျမမိဘကြီးစုံပြီးရတော့ဒါအရင်လိုစောက်ရှောက်ခဲ့ရလေကဲအခုတည်င်းပေါက်ကြမှုကိစ္စမှာထိုရင်မောမဖြစ်နိုင်ဘူးလလညုံမဖြစ်နိုင်ဘူးဆိုရင်အဲ့တစဉ်ပြုအိမ်မှာလက်မခံနဲ့ပေါ့ပေါင်းထုတ်လိုက်ပေါ့အဲ့ဒါမှခက်နေရတတော်မမဲအန်ကယ်မောတတော်မမအားကိုးရမရှိရဲ့ဒဇင်ပြူးဆိုပြီးတော့ကျွန်တော်နဲ့တော့ပေးစားခြင်းနေရမောင်းထုတ်ဖို့ဆိုတော့လေဝေလာဝေးဒါကြောင့်လေဒဇင်ပြူးကကျွန်တော်အိမ်မှာနေဘာမဆိုလက်ရဲဆက်ရဲလောက်တာအိမ်ထဲမှာလည်းဟိုဝင်တီထွက်နေအနေအထားရဲတင်တာကျွန်တော်ကချစ်သူရှိနေလို့ဒဇင်ပြူးလက်မထပ်နိုင်ပါဘူးလို့တတော်မမရဲ့ဆန္ဒကိုကျွန်တော်ညင်းရတာကျွန်တော်လည်းနားအေးပြီးရောဆိုပြီးကျွန်တော်ချစ်သူကမန္တလေးသူမန္တလေးမှာလို့စင်ဝေးရန်ရှောင်ပြောလိုက်တာတော်တော်မောအဲ့ကျွန်တော်ရဲ့မန္တလေးရဲ့ချစ်သူတွေ့ကျင်လာရဲ့အဲ့ဒီမှာကျွန်တော်ခေါင်းနဲ့အကြံဝင်လာတာကျွန်တော်မန္တလေးကိုလိုက်သွားပြီးတော့အန်ကယ်မောစီကအကူကြီးလေးတောင်းမင်းမန္တလေးသူတယောက်ကိုကျွန်တော်ရဲ့တတော်သမီးလောက်မှာလို့ခေါ်သွားနိုင်တစင်ပြူကသူ့လိုလိုအိမ်ကနေဆင်းသွားမှာပဲလို့လေအဲ့လိုတစင်ပြူဆင်းပြေးသွားရင်ကျွန်တော်အတွက်တစ်ချက်ကုန်နှစ်ချက်ပြည့်ရနိုင်တယ်ဆိုပါဦးပထမအချက်ကသစင်ပြူကကျွန်တော်စီကလိုဝတ်တဲ့တွင်ခိုးယူနေတာကျွန်တော်တို့စိန်ဝါနေအဖွဲ့ရဲ့စံကြေပကိုင်းတစ်ခုကိုရဲ့အဖွဲ့ဝင်ဖြစ်လို့တတော်မောကလည်းသူ့ယောက်ျားရဲ့တူမဆိုပြီးအရေးပေးထားလို့အခွင့်ရေးရနေတာကျွန်တော်ရဲ့တတော်သမီးလောင်းခေါ်တော့လိုက်တာနဲ့သစင်ပြူနဲ့ကျွန်တော်ကိုလက်ထပ်ပေးဖို့တတော်မောစီစဉ်လာတာပြက်သွားပြီကျွန်တော်အိမ်ကကျွန်တော်အခန်းထဲရောသစင်ပြူဝင်ရဲမှာမဟုတ်တော့ဒါဆိုကျွန်တော်လိုဝတ်တဲ့တွင်ခိုးလို့မရနိုင်တော့ဘူးနေပါအောင်ကွာမိုင်းမန္တလေးကဟန်ဆောင်ချစ်သူသူတို့သမီးလောက်တယောက်အန်ကယ်ရှာပေးရမယ်ဆိုတော့ဘလို့အမျိုးသမီးများရှိပါလဲ။အော်ငါတခုစဉ်းစားမိပြီ။ဝင်းပပဆိုအမျိုးသမီးတယောက်ငါစဉ်းစားလို့ရတယ်။ဝင်းပပနဲ့ငါပထမဆွေးနွေးကြည့်မယ်။ तू ကဘယ်သူလဲအန်ကယ်မော။ဖြစ်မြောက်သွားရင်ဝင်းပပဘယ်သူဆိုတာမှိုင်းသိလာမှာပေါ့။ဝင်းပပကအန်ကယ်အကူအညီတောင်းရင်ပေးနိုင်မယ်အမျိုးသမီးပါ။ဒီလိုဝင်းပပကကြော်မိုးဆွဲကောင်းတဲ့တက္ကသိုလ်ကျောင်းသူကျောင်းသားဘဝမှာမြင့်တာရှိဘူးတယ်အဲ့ဒီကျော်မောင်းမိပါရေငွေကြေးရောခုံထွက်ရောအဆင်မြင်နေတဲ့
အဲ့ဒီဝင်းပါပါချမ်းသာရဲဆိုမိမဖွေရဲ့အပျော်အပါလိုက်စားရဲ့ဝင်းပါတက္ကသိုလ်ဒုတိယနှစ်အတက်မှာပဲကျော်မောင်ဘွဲ့ရကြောင်းပြီးသွားတယ်အဲ့နောက်အလုပ်ဝင်တယ်အစိုးရအလုပ်တော့မဟုတ်ဘူးတဲ့နိုင်ငံခြားကော်မတီမှာရှာရူးမြင့်တယ်ဒါဆိုဝင်းပါပါကျွန်တော်အလုပ်ကိုလုပ်ပေးဖို့ကိုကျော်မောင်သဘောတူပါမလားအန်ကယ်ဒါကြောင့်အန်ကယ်ကအခုဝင်းပါပါလက်ရှိရောက်နေတဲ့အခြေအနေလို့ပြောတာဒီကောင်ကျော်မောင်ဝင်းပါပါဖြစ်ဖြစ်ဥမျက်နှာရှိစရာမန္တလေးမှာဥမျက်နှာဩဇာတကယ်မှာကြီးမာတဲ့ပုဂ္ဂိုလ်ကြီးတကယ်လည်းဥမျက်နှာကွယ်လွန်သွားတော့တဦးရဲ့တော်သမီးဝင်းပါပါမှာအမွေဆက်ခံရဆိုလို့စိန်ပန်းရက်ကခြံနဲ့အိမ်တလုံးရဲ့ငွေ5,000-6,000ရဲ့ဒါပဲကျန်တာဝင်းပါပါရဲ့ဖေဖေဥမျက်နှာရရာရူရကန်ဘဝနဲ့တော့ကတမတမတိတ်ကြတာလက်မဆောင်အန်ကယ်လိုလူစားလေဒါကြောင့်လည်းအန်ကယ်နဲ့ခင်တဲ့တငယ်ချင်းပေါ့ဥမျက်နှာဆုံးသွားတော့အန်ကယ်ကပဲကျန်ခဲ့တဲ့သမီးဝင်းပါပါကိုပွဲရအထိတောင်းပန်ပြီးတော့ကိုသမီးကိုတူမလေးကိုစောက်ရှောက်ခဲ့တာဘာမှမမေ့ရအမွေမကြမ်းမင်းတည်သွားတော့ကျော်မောင်ကခွာထုတ်ပြစ်လိုက်တယ်ဝင်းပါပါဆင်းရဲတယ်ပေါ့ကွယ်အဲ့ဒါကိုဝင်းပါပါတိတ်နာချေကကျော်မောင်ထပ်ပို့ပြီးတားရလို့နဲ့ကျော်မောင်ရှိမှတွဲပြခြင်းနဲ့စိတ်မျိုးရှိနေလောက်တယ်အဲ့လိုနှာကြီးကြီးခလစားကြီးကြီးတွေရှိနေခြင်းမျိုးမှာအန်ကယ်အကူအညီတောင်းရမလားလို့စဉ်းစားတာပါမားရတကယ်လူတော်လူကောင်းတယောက်ပါဌာနဆိုင်ရာဒိတ်ဒိတ်ကျိလူကြီးပန်းတွေကနေရပေးထားလို့ပဲဘာမဆိုကျော်မောက်လိုခေါင်ထက်အဆစအရာရာရုပ်ရော့အည်အချင်းရောတာနေလို့ပဲကွာဟာအင်ကယ်ကလည်းအခုချိန်ဒီကျွန်တော်မှချစ်သူထားခြင်းစိတ်လက်ထက်စိတ်လုံးဝမရှိသေးပါဘူးကျွန်တော်မှသာချစ်သူရှိနေလေအခုစီအင်ကယ်စီလာပြီးအကူအညီတောင်းမလို့တော့ပါဘူးကျွန်တော်ချစ်သူအိမ်ပေါ်ခေါ်တင်လိုက်တာနဲ့တစိမ့်ပြုအလိုလိုစင်ပြေသွားမှာအခုလောဆယ်ကျွန်တော်စိတ်နဲ့အုံနောက်ထဲမှာအလုပ်တောင်းရတစ်ခုပဲရှိနေတာအေးပါဝင်းပါပါကိုမှိုင်းချရမယ်လို့လည်းအန်ကယ်မဆိုလို့မိုးမပြိုပြိုခဲ့တော့ဆိုရင်သဘောသာပြောတာကဲဒါဆိုညနေ9:00အန်ကယ်အိမ်ကိုမှိုင်းလာခဲ့ပြီးရင်ဝင်းပါပါတို့အိမ်ကိုသွားကြမယ်ဝင်းပါပါကိုမှိုင်းတွေ့လိုက်ရတာနဲ့အလွန်ကြည့်လို့မကောင်းတဲ့အမျိုးသမီးတယောက်လို့မြင်လိုက်တော့တယ်စပင်အားလုံးနောက်ပြန်ပြပြလန်လာတယ်နောက်စိတ်မှရောက်လာတဲ့စပင်အားလုံးပလတ်စတစ်ဖီးနဲ့ရှူပတ်ထားတယ်အဝေါ်အဝိုင်းကြီးမှလာတဲ့နေကမျက်မှန်မဲတက်ထားတာကြောင့်သူမရဲ့မျက်ဝန်းမျက်နှာကိုမမြင်ရ။အင်ဂျီကလည်းလက်ရှိအဖြူရကိုကန်နာနဲ့တိုင်းထွာကြုံလာတဲ့အင်ဂျီမဟုတ်။အားလုံးခြုံပြီးပြောရရင်တော့ကြည်မကောင်းတဲ့အမျိုးသမီးတရား။ဒါရန်ကုန်ရဲစုံတောက်ဖွဲ့ရရဲအုံမိုင်းနဲ့ဝင်းပပအနေနဲ့ကိုထက်အသက်ကြီးသူမို့ကိုမိုင်းလို့ခေါ်ချင်ခေါ်ပေါ့။ဟုတ်ကဲ့တွေ့ရပါတယ်ကိုမိုင်း။ထိုင်မှဦးလေးမောင်ဝင်ပါပါစီကိုဦးလေးမောင်အလှကားတက်တက်လာလိမ့်မရှိဘူး။အေကဲကလထိုင်မှာထိုင်ကြရတဲ့အန်ကယ်မောင်ကလိုင်းကိစ္စကိုမိနစ်40လောက်ကြာတဲ့အထိအစအဆုံးပြောပြလိုက်တယ်။အဲ့ဒါပါပဲဝင်ပါပါ။ဘလို့သဘောရလဲ။မိမပြုတ်တယောက်အနေနဲ့ဇနီးလောင်းချစ်သူဟန်ဆောင်ရအတူလိုက်လုပေးရမှာစူးစားအမြာရမနေဘူးလားဦးလေးမောင်။နောက်ပြီးရန်ကုန်လိုနေရာလူစိမ့်တွေကြာမှာလေ။အဲ့ဒါတွေဦးလေးမောင်ထက်တွက်တာပေါ့ကွ။ဒီကိစ္စမှာသမီးဘက်ကထက်တွက်ရမှာအဓိကနှစ်ချက်ရှိတယ်ပထမအချက်ကမားရစိတ်ဓာတ်ညံ့ပြင်းသူဆိုရင်တမီဝင်းပါပါဘောကပြတ်သွားနိုင်တယ်ဒုတိယအချက်ကကိစ္စပြီးမြောက်သွားလို့တမီမန်းတလေးကိုပြန်လာတဲ့အခါဒီမင်းကလေးဒုတိယအကြိမ်လက်ထိုက်ကိစ္စပြတ်သွားပြန်ပြီလို့ပါဝင်ခြင်းအကဲ့ရခံရမယ်အဲ့ဒီနှစ်ချက်မှာပထမအချက်တွက်ဦးလေးမောင်မားကိုလုံးဝတာဝန်ယူတယ်တမီမှဲ့တဲ့ပေါက်မစွန့်စေရအောင်အဲဒုတိယအချက်ကတော့တမီဝင်းပါပါတိတ်ခါပါနဲ့ဆိုင်နေတယ်သမီးရဲ့တိတ်ခါပါဒုတိယအကြိမ်ထပ်ပြီးထိခိုက်နိုင်တယ်။အဲဒါကြောင့်စိုးမတိုက်တော့သမီးဝင်ပါပါကိုယ်တိုင်လက်ခံနိုင်မှာကိုညီပါ။ကောင်းပါပြီဦးလေးမော။ရိုးရိုးနဲ့ပွန်ပွန်ပဲပြောပါမယ်။ဒီကိစ္စမှာအဓိကတော့ဦးလေးမော်ကိုညီရဲ့ဆန္ဒနဲ့လက်ခံတာပါ။ပြီးတော့ဝင်ပါပါမန္တလေးမှာနေရာတော့ညင်းငွေရယ်။တနေရာခီးထွက်ခြင်းစိတ်ရှိနေရတဲ့ဦးလေးမော်ရောက်လာတယ်လေ။ဦးလေးမော်အလိုရှိနေတဲ့ကိစ္စလည်းအသက်အဆန်းကိစ္စလေးဆိုတော့စိတ်ဝင်စားသွားတာ။ကဲဒါဆိုခေးသွားဖို့တမီအသင့်ပြင်လာတော့လေလက်မကအစခေးထွက်မယ်နဲ့ဦးလေးမော်စီစဉ်လိုက်တော့မယ်ခေးထွက်မယ်နဲ့ကိုတရက်ကြိုပြီးတော့အကြောင်းကြမယ်ဦးလေးမော်နဲ့မိုင်းဝင်းပပအရာနဲ့ပြန်ထွက်လာတယ်ဘလို့လဲကွာမိုင်းဝင်းပပကိုကျွန်တော်ဘလို့မြင်လဲဆိုတော့မဖြေတဘူးဒါမဲ့ရန်ကုန်ကတော်တော်မွာတော့ကျွန်တော်ဟားလိမ့်မယ်လို့ထင်တယ်အော်တူတူကြီးမယာပွဲရလူပြက်ပြက်တယ်လို့ဖြစ်နေပြီလို့လေစိုးပါအောင်ပွဲရလူပြက်ကဘလို့ပြက်လုံးထုတ်လို့လဲဝင်းပပဘလို့ဖြစ်သွားပါလဲဆိုတာအန်ကယ်ကိုယ်တိုင်အခုဝင်းပပကိုတွေးလိုက်တာနဲ့အရန်အံ့ဩသွားတာအရန်မိမချော့မိမလာလေးကွာဟ
ဟိုတော့ဝစားစင်မှုရယ်ဖီလင်းချက်သားမှုရယ်မှာတော့ရှိုးတော့ယူတယ်ခုခေတ်မင်းကလေးတို့တော့မကတ်လက်ဖို့ဒါမဲ့အခုပုံစံတော့မဟုတ်ဘူးငါကိုရှင်တော့ငကိုင်းထွက်မှာပေါ့အန်ကေပေါ့အခုငကိုင်းမှမထွက်တာမာယာမင်းကလေးတူရဲ့ငကိုနဲ့ငကမကြည့်တယ်မမြင်တတ်ဖို့ထင်တယ်မောင်မျက်စီရဲ့မှာနေစဉ်တွေ့မြင်နေကြခုခေတ်အတင်းချက်တာအတင်းမရှိရမှာပြည်တာပဲအမြင်မြင်တွေ့နေရအောင်ကဲမောင်အန်ကေတို့ခုမိမ
mind like him, Mamma. And I let me tease out and gay. Mingle lady of your toyo lane, cheer umbrella. To not upon near, doesn't do tomo and make leo, a near twinny at abbe. Pay the ago much and all yamacom. Tinile, I and Lani Zada, when Papa ail. Oh, ma, do your go banga mavi jow lare. They sit at the gates in Ripsilie, the godoma do tapio, a do do, dragaya to Ripsilie. Dagadu jang du boaria, when papa, jomon and yita shigelo, o male, gutan in a chituri pikejara. Jang be a kama, o ma siawe pituare, tauta chan in a latte. When papa maro, we murder jomawa, when papa ma amui majame, chanda dum hodaja, a set to a pituara. A good cinemaro, when papa can so to pinavio, then getting o ma, then gong to pinere. Gay me papa la, a pin dajazo. See to W, Sajatajamelli, being sign me wing women. Oh, ma, when papa, Priatami, Maulaine, eh? Me by my mini be Gaia, Shinjo Alebaya, got to see ye, got in Shinyanyama, a leg I'm more mutamia, then no set day. Hey, Oma, on came me, a piano no sunny, say, ma, be saying, look, to land to ma, go land go mau jar. Do na mea came me yet, the good one, Nibia Siamale, a came me a piega. Nina do you lie, me papa? Ma pao a do you a male ha. Bio piame. Eric came in mea, Tautas o me net chitabio, Jon de lamatovi, hire pay pound de laia. Tautas o me and Mikaya, do da came in a letter of Sadi Gabio. No long yogane, a yama, pilade. A yo tautas o mea, may easy pian laiavo. Came in mew sub bowing, do me no long yogane, de ma besovi. Hire pay pound, I came in mew, quashing queen down, eh? Emma came me yen old city gabio, a siri top, date out jessie ya. Say your omia yalo mateo. Eri say oma, came me up you subiare. Do not you see amalia, gay mali. Do not you see amalia, came me mute the navio, came me bagani be pure. Nine, hey, shall jack guajin es one, go to go yen shayala. Ni yo le tore, the godo nidia siamale pinne. But do can you say amale? My dad's way, eh? Ning out guajin. I lose in the long way. Now, Nina, the peace and look down me. Do see, I'm worried you will. Pure boy, nippy like me, Lupiora. Do not be see Amalia, gay my lippy. Do say that she the Lupio like thou. Came in me and now in Lara. Say once in an eh, do you have that doubt I saw me? Nina, the dainty abbey, quame, Lupiore. Who are let dainty abbey, quale daily? Be your do meet the water, that hit the medium, let tell like thou. The door is the dabby, no? Mabun and me, papa. Came me a le kida mello. Nina de yarring winner, go bang away, Sibio. Lunga la, belly. Tau da dancing, let her you be a lighter. Came me gangana bono. Gangana mahovo, me papae. A song of your manner. Can you do not be samalip your lighter? Now went the wop out of you. Nina de dandia let ya you light it. Now tear ain't out the two ole. But a mad of does or mint her tie loose you be a lighter. Be your tubo wow. Be your boy nip ya lighter. Eram mankenis on your jabby, me papa. Tima, Nima Bengo Yoshi, a pure a beauty yano pileshi, Nipia mio at the pian down like some mammy papa, eh? A gunia a meji o bowsata, eh? Joma quayama hali pinny mamma, Mapina malayna. Gay me oma, now a lapin side like bovio, Nisay jada a lapin beetle. Dilone a lapin sound, dwali, eh? The night that I lay to him, a lapin side ma, Jinsen be dry when papa ma, Nago she be die oma. นกายหน่วยกุมอยู่ทั่วปอลาเหรอเฮ้นินเตยท้อเตยลาบาล่ะตะเกเพียซูนินอหล่าบดุมาชินไหนหนอมามอบูปี้แกคามาซาตอกใส่มาซาบีเยนาชวยใส่แดนชิเยตนาซานหน่วยวนยอกเคจาเรวนปะปะจ๊อกเซ้ลอวยตนาโยอายุใส่จีเนเยจ๊อกเซ้ยอหล่าอเมนโนเนตัดเดเซ้ยโนปะตัญญารุแทจ๊อกเซ้ยอเมนเนตัดเคราวนปะปะนินปะอใจซงเลยจ๊อกเซ้ยแมมี่อุมมาเอง nga chang tu bwa ya chau sin u chai mae nin ti ya dan ne
အခုဆိုရင်ပူရောင်းမှကြိုက်သေးတယ်ငါရင်ထဲမှာအပြက်ဆင်းပြီလေကဲအောင်မငါတို့ဝယ်နိုင်တာလည်းမဟုတ်ပဲနဲ့ဟာပြန်ကြစို့နှစ်ယောက်သားယေတနာဖိတ်မဲ့ဆက်ထွက်လာခဲ့ရမှာဝင်းပပမမျိုးနောက်မှာရက်နေရဲ့ဥပိန်ရှိန်နဲ့တော်ပူတော့မတင်ကားလို့ကြည်လိုက်မိသေးတယ်သူတို့နှစ်ယောက်မှာဘယ်သူမှမသိရကြမြင်တွေ့ရဲ့ရုပ်ထွက်အတိုင်းပင်ရှိလူယူဥပိန်ရှိလို့လကားဝါဖိုင်ပူတူတဲ့အမျိုးသမီးကိုတော်ပူတူလို့လကားဝင်းပပရင်ထဲကခေါ်ပေါ်လိုက်တာဥပိန်ရှိန်နဲ့တော်ပူတူကလည်းဝင်းပပကိုပြန်လဲကြည့်တယ်သူတို့နှစ်ယောက်ရဲ့အကြည့်ခံရတဲ့ဝင်းပပရင်ထဲမှာဘာလို့မှမသိစိတ်ကနေအေးသွားရတယ်။အိမ်ထဲကမဝင်တော့ပဲအိမ်ရှိမှပဲကားရပြေးပြီးတော့ဝင်းပပစင်တာနဲ့အုံမှကားမောင်းထွက်သွားတယ်။အိမ်ထဲမှာဒေါ်ဖြူကိုမတွေ့ရ။ဒေါ်ဖြူဆက်ချုပ်ပြီးတော့အဝတ်ထည့်ပြီးပိုင်ရှင်ချုပ်တဲ့အနံသူလိုက်ပြေးဖို့ထွက်သွားတာပဲဖြစ်နေမယ်။ဝင်းပပသူ့အိမ်ခံထဲဝင်လာတယ်။စာရေးစပွဲပေါ်မှာအိတ်ဖွင့်စာတစ်စောင်တွေ့ရတော့ဖတ်ကြည့်လိုက်တယ်။ဝင်းပပလုပ်ငန်းစပြီ။ဥလေးမော်လို့ရေးသားထားတယ်။လုံငယ်စပြီဆိုရင်ရန်ကုန်သွားဖို့ပို့ပြီးတော့နီးကပ်လာပြီ။ဝင်းပပရေဝင်းပပအိမ်ပြန်ရောက်လာပြီလား။ဒေါ်ဖြူပြန်လာပြီပဲ။ဒေါ်ဖြူအထန်းကားဖွင့်ဝင်လာတယ်။ဟဲ့အဲ့လိုလေညီရဘသူလဲ။ဘာကိစ္စဒီအခန်းထဲကိုရောက်နေရလဲ။ကျမဝင်းပပပါပဲဒေါ်ဖြူ။ဖယားဘုံတော်လုံးဝရိုးမမက်မီရ။ဝင်းပပအတန်ကိုတိတ်ချမမီလို့သား။အဲ့ဒါဘာဘူးကြီးလဲဒေါ်ဖြူ။တော်ပြုတ်လက်မှာပွေပိုက်ထားတဲ့ကတ္တုအညိုရိုတတိထားကြည့်လိုက်တယ်။ဟုတ်ပါဝင်ပပရမ်းရင်လာတော့တွေ့ရလို့အံ့ဩသွားလို့ဒီကတ္တုဘူးကြီးအကြောင်းတော့မပြောမိဘူး။အခုခြံထဲဝင်လာမှာလူတယောက်စပိန်နဲ့ရက်ဆောင်နေတာ။တော်ပြုတ်ကိုတွေ့တော့ဒီအင်ရလာတဲ့။ဒီအင်ရဆိုရင်ဒီကတ္တုဘူးကိုဝင်ပပကိုပေးလိုက်ပါတဲ့။အုံမပေးခန့်လိုက်တာတဲ့။တော်ပြုတ်လက်အထည်ပြီးပါလာတယ်။ဆက်ထန်လာအောင်မယ်နော်။တော်ပြုတ်ပြန်ထွက်သွားကိုတကားပေါက်စီရအောင်မှလေပြန်လှည့်ပြောလေတယ်ဝင်းပပရင်ဒေါ်ဖြူနဲ့ဂတ်ထူလာပေါ်တဲ့တငယ်စကားပြောနေတော့ကလမ်းဟိုဘက်ချမ်းမှာလူတယောက်ရက်ကြည့်နေတာတတိထားမိရဲ့အရက်ရှိပြီးတော့ပိန်နေအသားလေးညိုတယ်ဒီလူလမ်းကြည့်ပုံကတမျိုးကြီးပဲဝင်းပပတိအောင်ဒေါ်ဖြူပြောပြတာဖွင့်ကြည့်လိုက်တဲ့အခါမှာအင်းကြီးထမိန်နှစောအသစ်ဆက်ဆက်ထွက်လာတယ်ကောင်းကင်ပြရောင်တစ်စုံနဲ့ကြောက်စင်းရောင်တစ်စုံဖြစ်လေရဲ့လောဆယ်ဝင်းပပမှာခင်းနဲ့ညီရဲ့ဝတ်စုံမရှိတာကိုအခုနှစ်စောအုံမပို့ပေးလိုက်တာဝင်ပပဝမ်းမြောက်စွာနဲ့တငယ်ချင်းရဲ့ခရုဆိုင်ပေါ်အတိအမှတ်ပြုပြီးတော့ဒီတစ်ခါနဲ့ဆိုရင်သုံးခါတော့ရှိသွားပြီစောစောကမမဝင်အိမ်မှာမရှိဘူးလေအဲ့တော့ဒါမမဝင်လာရင်ခေါင်းရင်းချင်အရာတူတူရဲ့ပြေးဝင်လာတယ်မယ်ဝင်ပပအိမ်မှာတယ်လီဖုန်းမရှိအကြောင်းရှိလို့ဆက်လို့ရင်တူတူအိမ်ကဖုန်းနံပါတ်ကိုဆက်ဖို့ခင်မင်းနဲ့မိတ်ဆွေကိုပေးထားတယ်တူတူမှာခေါင်းရင်းအရာကိုရန်ကြောင့်တူလေးဖြစ်လေဝင်းပပကတော့တိတ်ခင်တာဝင်းပပကိုမြင်လိုက်တာနဲ့တူတူလေးခမညာအံ့ဩချင်းကြီးစွာဖြစ်သွားရတယ်ကြည်မမဝင်ရနဲ့ရေကန်နဲ့ပြစ်ချလိုက်သလားအောက်မရရနော်အရန်ရိုးလှသွားတာပဲအစဉ်အပြင်အချဲအသားကြောင့်မာတူတူလေးရပြောမမဝင်စီဘယ်ကဖုန်းလာလဲဘယ်ကလာမှန်းတော့တူတူလည်းမသိဘူးအဲမမဝင်နဲ့ပြောချင်တယ်လို့ပြောတယ်ယောက်ျားတယောက်ရဲ့အတန်ပဲဦးလေးမော်စီကဖြစ်ရမယ်လို့ဝင်းပပတွက်ပြီးတော့တူတူနဲ့အတူတူတူအင်ကိုလိုက်သွားပြီးတော့ဖုန်းပြောလေတယ်။အမင်းရှိပါရှင်။ဝင်းမမပြောနေပါတယ်။အမင်းရှိရရင်တော့ကိုကိုမမပပ။ဝင်းပပဖုန်းကိုပြန်ချလိုက်တယ်။ကြော်မောင်ဆက်တဲ့ဖုန်းမှန်တိတာကြောင့်ပဲ။တိုးပေမဲ့ကြော်မောင်ထက်တက်လဲလဲပြန်ဆက်နေရမို့ပြန်ပြီးတော့ကောက်ယူလိုက်ရတယ်။ဘာမှပြောစရာမရှိဘူးကိုကြော်မောင်။နောက်ထပ်လဲဘယ်တော့မှမဆက်ပါနဲ့။အခုအချိန်ထိကိုမရောစိတ်ဆိုးနေတော့မယ်လားပပရဲ့စိတ်မဆိုးပါဘူးစိတ်ဆိုးတယ်ဆိုတာတန်ရုံးစင်တစားလောက်တွားညီသေးတာအခုရှင်နဲ့ပတ်သက်လို့ဘာတန်ရုံးစင်မှမရှိတော့လို့စိတ်ဆိုးကြလည်းမရှိဘူးရှင်းပါရဲ့နော်ဒါပဲကျမဒီနေ့လေစားစားဖို့ကိုကိုမိုင်းနဲ့ချိန်ထားတယ်ကိုကိုမိုင်းလာတော့မှာမိုင်းဟုတ်လားဒီကောင်ကပပရဲ့ချစ်သူဖြစ်နေပြီလားအဲ့ထက်အဆင့်ပိုတော့တာမကြခင်ကိုကိုမိုင်းနဲ့ကျမလက်ထပ်တော့မှာဒါပဲဝင်းပပဖုန်းပြန်ကောက်ကားလိုက်တယ်ရှင်ဒီလောက်တောင်လူမှုရေးခောက်ပနေရလားဒါကျမကိုပိုင်ဖုန်းမဟုတ်ဘူးရှင်ဟာကျုပ်ဒီဖုန်းခဏခဏတော့ခေါ်မိပါတယ်ဒါမဲ့ခေါ်တိုင်းဖုန်းကအင်္ဂလိပ်ဖြစ်နေလို့ကျုပ်ကိစ္စအရေးကြီးနေလို့ပါအဲ့ဒီအင်ချင်းဘက်အင်ကမဝင်ပါပါအောင်ကျေးဇူးပြုပြီးခေါ်ပြလို့ရမလားခင်ဗျအဲရှင်ကဘယ်သူလဲမိုင်းမှာခင်ဗျမိုင်းလို့ပြောရင်မဝင်ပါပါသိပါတယ်ကိုမိုင်းလားအခုပြောနေအောင်ဝင်းပပပါပဲအင်းမဝင်းပပအဲ့ဒီအိမ်ကိုရောက်နေရလား
Siang kong yang jual juga amian pelan so amik terlalu lah. Mana pelan ni ngan ayam, sih wish ye. Eh, mana pelan mana leh ni? Jom ni mahu bapa adu tua jamai. Mana sih nai? Cemnya tak sih lisi ko, cemmi yau lah ba. Tapi bapa mahu bapa. Main bapa fongcha dan caya le. Siang kong tu dapat ayam tuan ni ayam mo. Lu ada bisu webo. Dudu ayam terlalu ya. Cemnya yau dah ne. Uli mo ah. Tu sih ni jamu dokan ne. Wen bapa bima. Tu ya lay dah ne jom ya le. Hey, ngah tu mai wen bapa o. Uli mo, mama miao nao pi tuan. Kau ne temi? Bawa lu te se te ne show lah biro. Tiada sabi o wen bapa. Bawa te lu te bawa uli mo. Lali wen bapa lo ayam wen uli. Temi si lalu amai me. Tama mau wen o. Tapi cah iye je kisah le sini lo. Mana pi ayang kong tuan ramai no. Eh lah biro tetap be. Wen bapa si o gube kumai fong sabi o bi bawa. Temi shoot halai. Eri sah itu mah, tapi mana pihon tahu ni yang lama. Biar tapi tungguin lah, tunggu apa? Uli mah, we ngarang tebi lagi deh. Ha, we orang mesti bawa uli mah, tapi mah tungguin bukan dari sini barai. Kita su uli mah tua me, ngah tapi wen papa, ayah ayah awam ni masih, cemah masih, cinta si bokwe. Uli mah cut tua deh, sah itu yang ni yang lama ni, we ngarang, malu dah lu dah lakukan lah ya. Sejauh yang biar, biasanya wajah saya telefon ni, awak masih fon selai deh. Awak dengan soalnya, jauh sih lakukan sejauh pipura. Jisoo dengan soalnya, mana pihon yang orang tua mau, nusa boh pilih deh. Tuto, awak ayah ayah bawa malaya, awak sekarang berapa tua aja? Di ni yang sekarang mau, ayah malam mati aja. Biar aja, awak nak dua kali macam apa? Wajib ada tahu dia boleh dapat apa, sih kau mau apa biar, sejauh dia tua lah deh. Biar yang dah ni, mimpi susah jinie, topuru. Jekane lain ni lah ya. Tapi kalau pihon kene meja aja, kaki kau show lah eh. Ha, time ini, wen bapa kau lah, kau macam ni lah mah. Lujan time ni lu ya, ngi mama jauh lepas eh. Naya dah time ni dah. Tama macam ni, cuma ngi ni milu ba. Minta nak kau ni ngah wen time ya. Ngah pu pandi ni bawa terlalu bersih lah ba. Ngah kena kau ni, minta kau ni mila. Minta pandi nak dah ni minta ni. Ngah lo bapa mama pihon. Ada lingga seiyue, amu tadi dia opsi ni. Karena aku terajin dulu, ayam ni malai. Ngaleng ngalabe ha. Tumu kangkang ni, lamu kangkang, pemawai apa melayu? Sanyu ngizi lah mu, mewu tak mido lah. Wen bapa, luca tua terlalu biangkau ni, terlalu ya le. Kuni kau bayi ni, tu seiteh si terlalu biar le. Siza, amang baku, apa ni le? Wen bapa sesau lai le ma, sesau ni, sesau le sesau dalam si ni le. Lune ini memang ya masih de. Wen bapa, tulen apa cakap ya ramah. Sama tu mungkin pun ni jawab. Lulia lada paka, wen bapa nak jawab paka siapa niyo. Besar kulo wine baby ya, jangan lada paka. Wen bapa suirai, jauh si loka jauh pihok jual ni. Besar bayi suai jual luda mah. Wen bapa sah dong ya, nak jawab yang lebih de. Wen bapa eh, oh he aku ni tahu tak jawab. Alu tu mah ni lay lay. Tuzi mah, sunya ahi tanwija, she dah cuyau lah eh. Wen bapa jauh sini loko sejauh mah, kalau dah jauh pi raja, jauh pi bapa dah we. Wen bapa lebi mah, dua lau jengi raja, bisu lo, lid tama meja dua. Jerry amu pun malu meja, wen bapa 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 dua raja wa, mana pihon yang kong dua macah yo, amu mampun, enyu we pihon lah eh. Enjang yau raja, yang kong dua we dua, lu a dua we, kiri sang tu dua we tebi yo, jauh pi ma ten dua we ma bi yo. Ayah mahu ini mah, ini jadi bawa kau lanci lah ya. Hmm, topulu ini mah yang ni bala. Topulu ah, palu ini leh hubat cemah yang ni ale. Ini dekari bawa si long awak pergi ya, wen bapa ayah wen lai dor eh. Semu itu mama cawan eh, wen bapa om cemnya tak si lisi lai pusi omka. Lini bawa tayar ni muda, jisui bawa ceng sisi kene. Lalu tu alam lupi mah, cawan kau mau pianwar eh. Maya lihat tangga mah tamu ya, terus siapa ni ya, tui lai ya. Kuma yang ni aja bilai. Kuma lu mimi nama yang mimi tanya mah, mai mimi tu maji lai deh. En allah naja, aja isai jin ni deh. Mimi nama yang mimi lai deh tama, wen bapa aten tiga bime. Show ye mah, mimi tui kebu deh, wen bapa. Show ye mah ho, mai ujau jau pi ni deh. Tetapi mama mimi juga tahu lah, kau mahu apa mimi buka malah, no?
ပါလို့လေးဆိုတော့ဝင်းပပကကိုမရဲ့ချစ်သူလက်ထပ်တော့မဲ့သူလို့သမီးလောင်းလေအခုလေးနဲ့ရန်ကုန်အောင်လာရတော့မှာမလားလူရောက်ကပြောင်းလဲသွားတယ်ထောင်းဝင်းပပအတန်ရောမမီဖို့ကောင်းပါတယ်နော်ဟာမဝင်းပပမဝင်းပပအစ်စ်ပဲဆောရီပါဗျာကျုပ်ပြုံးကနေမမမီအောင်ခွင့်လို့ပါကျုံမဝင်းပပကိုစောင့်နေရဗျလာဗျာတကူကိုသွားစားကြစို့လင်းပေါ်တက်ဖို့အချက်နည်းနည်းလိုသေးတယ်ဒါနဲ့ လေးနဲ့လိုက်ဖို့ကိစ္စရောလုပ်ပြီလားဦးလေးမော်ကသူ့ထွက်ပါလေလိုက်ဖို့စီပြီးတော့အားလုံးလုပ်ပြီးပါပါပြီတန်းပြန်းနဲ့စားတော့ခင်မှာမျက်နှာချင်းဆိုင်ထိုင်ကြရဲ့ကျုံမဝင်းပပအဝင်းလို့ပဲခေါ်မယ်နော်ကိုကျော်မောင်းဆွေလူကပပလို့ခေါ်ပြီးသားမို့ကျုပ်ကအဝင်းလို့ခေါ်မယ်လို့ပြောတာပါမှားထားတဲ့ကော်ဖီရောက်လာကြဖြည်းဖြည်းချင်းအချိန်ဆွဲပြီးတောင်းနေကြရဲ့ဟေးလာဝါလာအတန်အော်ရင်နဲ့ဟောင
ตอนนี้เนี่ยเสียจู่อ่ะเปลี่ยนด้วยหลูจิ้นตัดเมียหลุยผิดนี่แหละพอแล้วอู้อ๋องเองมันตะลิ่วพยาบุลาล่ะมันไม่ได้ลาไหนพยาบุลาเลยส่วนมันตะลิ่วพยาเองเอาตลอดเมียสีนาวนี่มากว่ามาอ่ะงาละพะจอกละพะสู่ตะนะพะกาแฟซิกิษาด้วยตองจีเป็ดจอมเป็ดตะไลมันตะลิ่วมาเสด็จชะไลลงเนี่ยเลยไม่ตีตาเนี่ยเสียงก็ง้าวป่วยออกมาชั้นพี่เนี่ยด้วยปิสิวิตูลาวยาวเนี่ยเลย ฉันพี่เนี่ยง่าใส่กันเนี่ยเช่นเดียวแม่ในใจแค่มีลุยทับไปแม่มาจากนั้นกูรันตัวลาวิโอซิซิอาลีกูไปเช่นเนี่ยกูไปป่วยออกมาเต็มยี่ยงไว้รอกูตัวปูเจนาวอกว่าที่ว่าแม่ตัวเล็กเนี่ยยังกว่าง่าพูเอออุ้งเนี่ยจำเป็นบ่ไหมอุ้งเนี่ยไม่ใช่ไปยาวแม่หอยลูกจีจีเนี่ยแม่อุ้งเอาจีเอ๋ยฉันกูลงยุ่งมาละอุ้งเอาอย่าลูกฉันตัดเสียงไว้เลยอุ้งเอาอีเนี่ยส่งตัวไอ้ตัวดอมวยขึ้นมาอุ้งลงมาเนี่ยขึ้นส่งไม่สุด
Dudia ajain tui songje ma, hola papa wen. U awin a wen papa nea, tibi dae pita yao. Holong wala ma tiba wa, maninya nea, si tu ma ngamai ma dua. Tomo ne lamo lai shai ne, mengkli chocho la lai ne wen tami ya. Ei chocho la mengkli ya, agu maya tru tami lao me kwa. Ho ye la u awin ya, mania si tu nama u awin tami ya, miu tami ya. Balasti pei nama, sabin wi papi. Ni kam yam mei tada ya, miu tami ma ho bula. Jangan papa Maya, mana ada time yang mengkali ya? Agu cecol la, mana tu tuh temila, di mengkali be. Hau deh kupu ma, mana ni lebang gaya, plastik pi ye, ni mana ye uli, amai bongnya tebi ya, naapi lebi. Kek menu sendoi, biasa sih ya, sebiasa. Kopi yang ikan me, di cemil ma menu ni ada. Tuan jam ni ma kasi, kau ke ma, ni lai kuih si, biasa macam ma, toto nak pi ni apa gua. Ngā lābī o sīw tā gālāyī pīnī bī, tā bī hī māi. Hūkā mā līyō wē, ngā nūsā tē bō kwa. Mācāmi mā, līyīn bō tā jā bī o, jī nyā tān tā lāyī. Māi nē wēn bābā shīntuē bī o, līyīn sīw lā kē jārē. Tūrū nīyō shīntuē tāngo mā, līyīn lē ūpāy mā shīyē. Nū nē bē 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 Mereka dah muda kah sibi, kiri doa Maya siap jauhi mumiu. Aku kencan ni aje. Wen bapa lihat umur bi, mu amiu terdahne. Sini ma, ini ada orang kencan aje. Jisang kuma, wen bapa lu nak tunggu mian tango, jilai li. Mai, biarlah jilai de. Jom mama la awen, kau thalai sama. Siangkong aku nemi ba, awen sedih mayo, awen nak mayo. Jom mau sama siyo, mai suai lu be. แล้วถ้ายามไม่สวยสวยเท่าไรอันนี้ลุงยันเนี่ยจ้างเวนตัวใหญ่หรอที่รู้ว่าสวยเท่าเอามาบอกกูไหมจะคุยเรื่องซึ่งซาเสียไปกูเนี่ยไม่เว้นปะปะที่เลี้ยงเนี่ยตัวแม่ตัวบลูตีตัวอะไรพี่ว่าที่เนี่ยเลี้ยงแล้วไม่เอาตัวบลูยังเอาไว้เลยเจ้ามาไล่ล่าละรู้แต่งาจีบีกูเนี่ยแล้วทำไม่สวยไม่เว้นปะปะไม่ยามกับพี่ยามบุจูซาไล่ล่าละคุยแต่ที่ตัดแต่ไม่พี่เนี่ยเป็ดจะมันลงบัวมาไว้พี่ ตัวไม่ยาเสียเอาเมื่อวันปะปะเลี้ยงเสียเราเจ้าเนี่ยนะแต่ข้ามาไม่เสียบูระที่รู้ไหมเนี่ยมีอะไรท้าปะทำอะไรเนี่ยเพียงอาการตาเนี่ยเสียเวอไม่เพียงอะไรเลยตาเลี้ยงเจี๊ยสัวยืดจีกิสานเนี่ยตัวลาวงูเจี๊ยต้นไหนดูสีจ้าเวกูไหมเลี้ยงก็ตีสีเจี๊ยมาละวันปะปะรู้ตามเสียงลุยตามเสียงกิสานเวชีตุเรียรอเต็มมารู้มีอะไรท้ารู้มาตัวการู้เป็นเสียบีอ่ะตัวไหนนะบ่
Jolan mawin babalu tamen lu babe bia. Aguwa ataka bi ane damne toa la yaramo. Gongjang wiu tana bi yeli. Tajang liin si yarabo. Taso, agu win baba atwa jaro. Jo damwin iya ko sa la yadumo. Mawin baba atwa le. Tana be gong kan yarabo. Degero win baba apu. Gomai lo saane duzei gagwe pensi ye. Songzei lo ngan yu paso ba mamati. Mimine le ba mamasai. Maya lo ngay ma tisen piu mati nga woyao. Ajang piu wiyo uli moa tisen. Mimia le kujo mao. Dambian lo zei ijen kemiyo. Di lo gu gu nye tabo ne. Lekan lai ta pili ye. Lekan na ne. Yangwa ma eo lai ba la ya ye. Mata nai no bi. Mimia ni ne tanai so lo sa bi ba ye. Same piro le. Mandali eo we pian la yo me lu. Ma yu lai do re. Maya tu le ba na yo ji lai de. Di me owe nang na yo so ye. Yangon Mingalao Lee Wen Wuxin no me. Lee Yen Da Yangon Wuxin Mingalao Lee Wen Wuxin yara be ha. Eta Xen la. Maho Bu Owen Kupyo Jin Na Yangon Eo Yau Da Ne Tato Mu Ne Dui Me. Dizin Bu Ne Dui Me. Tato Mu Ye Me Suwe Kup Me Suwe Ne Dui Cha Ro Me. Turu Alon Ha Kup Chitu Kup Tatu Da Mi La Owen Yo. Sikwin Sa Cha Ma Ti Cha Re. Diyo Turu Me Cha Mien Cha Me. Kup Ne Owen Mantali Ma Palu Dui Cha Be Yo. Chitu Ri Phyat Tua Re Su Ra Miu Li. Eilu Me Kong Ni Yo. Guru niya ka pheza ame mahu la. Turu miya wiyo kowa tamyo uwenya tamyo shao piyo lu maka nye. Tandiya re pheza ma bo. Na yao piyo ra tu ni nima pheza me la. Eta hou ta be. Ta so kumai me senza li. Kumai piyo kere ta e. Wien baba piyo yo mo. In lu piyo vi maen senza re. Lo jen za len senza ya ra mo. Na bu ma sen li vi ten doa. Trong mi senza ya re. Tu to. Mingala rong kwen yo. Li yin sen ne ti. Salam ya tibi. Dini mana maten sabi doare. Nau song do mi ya be su salam liye. Patama bayo na simbi tari berita alo jisutumare. Berita di alo me mingla shi ni ya lipsi padishe.